အားလုံးမင်္ဂလာပါကျွန်တော်ကတော့ join ပါကျွန်တော်ရဲ့ server ထဲမှာဘာလို့လဲလူတွေအများများလာခဲ့ဘူးလေဒါတော့ကျွန်တော်ရဲ့အိမ်လေးပေါ့လေကျွန်တော်ရဲ့ server ဗီဒီယိုလေးကျွန်တော်မတင်ပြဘူးနောက်ခါကျရင်ကျွန်တော် server ဗီဒီယိုလေးတွေကျွန်တော်အိမ်ဆောက်တဲ့ဗီဒီယိုလေးကျွန်တော်တင်ပြဖို့ရှိပါတယ်ကျွန်တော်အခုဆိုရင်ကျွန်တော်အိမ်ဆောက်တဲ့ဗီဒီယိုလေး try မှုရှိနေပါတယ်ကျွန်တော်အိမ်လေးတင်ပြပါမယ် server မှာဆောက်တဲ့ဗီဒီယိုလေးတင်ပြပါမယ်အခုတော့ဒါဒီနေ့ကတော့ကျွန်တော်ရဲ့ server ထဲမှာတော်တော်လေးပြီးသွားပြီပေါ့လေပြီးသွားပြီဆိုမှကျွန်တော် fan တွေရဲ့အိမ်တွေကျွန်တော်ရဲ့သူဆောက်တဲ့ကျွန်တော် fan တွေအိမ်တွေကိုကျွန်တော်လိုက်ပြပြမှာဖြစ်ပါတယ်အဲ့တော့ let's go ဗျာ join ပါအဲ့တော့သွားလိုက်ကြအောင်ဒီနေ့ဒီနေ့ဒါကျွန်တော်ပြီးသွားတယ်ကျွန်တော်အိမ်လေးတွေပေါ့လေတော်တော်များများပြီးသွားပြီပေါ့လေနေလိုက်တော့သွားဖို့လည်းမရှိတော့ဘူးလားဒီစီကြည့်လိုက်အောင်ကျွန်တော် okay 60မရှိ okay ရပြီအဲ့တော့ဒီနေ့ကကျွန်တော် fan နေအိမ်ကိုလိုက်ပြမှာဖြစ်ပါတယ်အဲ့တော့ချက်ကြည့်ပါအောင် fan နေကျွန်တော် fan နေအိမ်လိုက်ပြမှာဖြစ်ပါတယ်အဲ့တော့ let's go သွားလိုက်ရအောင်ဦးစေတာ join ဆိုတဲ့ breeder pot လေးပေါ့နော်ကျွန်တော် spawn တဲ့နေရာတော့မဟုတ်ဘူးသေးဘူးပေါ့လေဒီရှိမှာဒါဘယ်သူအိမ်လဲဒါဘယ်သူအိမ်လဲတော့မသိဘူးဒါကလမ်းမအိမ်ကမ်းမရဲ့အိမ်မှာကမ်းမအိမ်ကတော့နည်းနည်းဘလူးဖြစ်နေလေဘလူးဖြစ်နေပုံစံလေးဒါကမ်းမအိမ်မှာအဲ့တော့နောက်တိတ်ထပ်တော့ပြမယ်အဲ့တော့မင်္ဂလာပါတော့အိမ်ထပ်တော့ပြမယ်ဒါကတော့မိုးထက်ဆိုတဲ့အိမ်ပေါ့လေသူတော့စိုက်ဒီလိုလားဒီဒါမိုးထက်ဆိုတဲ့အိမ်မှာတားကြီးတော့မပြီးသေးဘူးပေါ့လေနော်မိုးထက်ဆိုတဲ့အိမ်ဒီအင်္ဂလိပ်ချစ်စရာကောင်းပါတယ်အဲ့တော့နောက်တိတ်ထပ်တော့ပြပါမယ်ဒါတော့ level is the aim level ရဲ့အိမ်မှာ level အိမ်လေးလည်းမပြီးသေးဘူးနော်မိုက်ကြပါလေ level အိမ်မှာနောက်တဲ့အိမ်ထပ်တက်ပါမယ်ဒါဘယ်သူအိမ်မှာလဲဒါ P ရဲ့အိမ်မှာဒါ PP ပါနော်ကျွန်တော်ရဲ့စာထဲမှာဆိုရတယ် P ရဲ့အိမ်မှာအဲ့တော့ကျေးဇူးများတင်ပါတယ်ဒါကျေးဇူးများတင်ဖြစ်တယ်ဒါ P ရဲ့အိမ်မှာကျွန်တော် micro stream မို့ရှိပါတယ်ဒီကျွန်တော် YouTube မှာလည်းကျွန်တော် micro stream လုပ်ပါမယ်ကျွန်တော်အားပေးကြပါအောင်ဒါ P ရဲ့အိမ်မှာမိုးကချုပ်ပြီးကွဲစညစ်ပါကျွန်တော် server ထဲမှာတူဆော့လို့ရပါတယ်เนาะကျွန်တော် server ထဲမှာလူတွေထက်ခေါ်ပါအောင်မယ် server နေရတော့ server ကတော့ဗာလဲပဲတော့ဗာမပြီးသေးဘူးကွာဒီတော့ပြည့်တော့မပြီးသေးတာပဲတော့မဆော့သေးဘူးပြည့်တော့အများကြီးလို့သေးတယ်ပြည့်အိမ်ထဲမှာခဏဝင်အိတ်လိုက်ပြည့်အိမ်ထဲမှာခဏဝင်ဘယ်ကဝင်တာပြည့်ပေါ့ပြည့်အိမ်အပေါက်ပြောင်းနေတယ်ခဏလေးဖန်နေဒါပြည့်ရဲ့အိမ်လေးပေါ့လေပြည့်အိမ်မှာခဏလေးကျွန်တော်အိတ်လိုက်ပါဆိုညနေနေပါပြီဆိုဖြစ်တဲ့အတွက်အိပ်ပြီးတော့တော်သေးလို့အိပ်ပြီးတော့တော်သေးနော်ထပ်မိတ်ဆက်ပါမယ်နော်ထပ်မိတ်ဆက်ပါလေဒါကတော့big cry ရဲ့အိမ် big cry အိမ်ဒီကအရှိရဒါလာမီရဲ့အိမ်မှာဒါလာမီရဲ့အိမ်မှာလာမီအိမ်ပြီးတော့ဒါကဗာလဲ Peter Pat ဆိုတဲ့အိမ်မှာဒါ Peter Pat ဆိုတဲ့အိမ်လေးပါခင်ဗျာအဲ့တော့နောက်တိတ်ထပ်တော့ပြမယ်ကျွန်တော် fan ခဏလေးပါဒါ Peter Pat ဆိုတဲ့အိမ်လေးပါကြားရနော်အဲ့တော့နောက်တော့ပြမယ်ကျွန်တော် Amon ဆိုတဲ့အိမ်ထပ်ပြပြမယ် let's go Amon အိမ်သွားလိုက်ရအမြင်သွားလိုက်ရဒီဘောဘယ်သူအိမ်လဲတော့မသိဘူးအမြင်မှဆောက်ပါလားအဲ့တော့ server ထဲမှာလူတွေခေါ်ပါသေးတယ် server ထဲမှာဆော့ကြည့်လာပြီး join လို့ရပါတယ် YouTube မှာဖြစ်ဖြစ် TikTok မှာဖြစ် join လို့ရပါတယ်ကျွန်တော် TikTok မှာကြည့်တဲ့ video တွေဆိုဖြစ် YouTube မှာဖြစ်ကျွန်တော်လာပြီး join လို့ရပါတယ်ဒါAmon ရဲ့အိမ်ပါခင်ဗျာAmon အဲ့ဒါတော့ကျွန်တော်စာပါတယ် Amon ရဲ့အိမ်ပါ Okay ဒါ Amon ရဲ့အိမ်လေးဖြစ်ပါတယ်လှလာတော့မသိဘူးလှမှာပါနော်လှပါတယ် Amon အိမ်လေးဖြစ်ပါတယ်အဲ့တော့ရုံလေးနေအဲ့တော့ဒါအိမ်လေး PC ဆောက်ထားတဲ့ player တွေအိမ်လေးလိုက်ပြတာဖြစ်ပါတယ်ဒီနေ့တော့ကျွန်တော်စာပါတယ်မှာနောက်နေ့ကျကျွန်တော်တင်ပါမယ်ကျွန်တော် YouTube မှာကျွန်တော်စာပါနဲ့ဗီဒီယိုလေးကျွန်တော်တင်ပေးပါမယ်အဲ့တော့ဒီနေ့တော့ဘိုင်ဘိုင်ပါအဲ့တော့ချစ်ပါဘိုင်ဘိုင်